ကျွန်တော်ရောက်တော့ခိုင်းမှာမေးရတဲ့ကံကြမ်းမိတယ်ဒီနောက်ဆက်ဆောင်ပဲပြွတ်ကွာယူရလမ်းကိုယူနေတယ်ကံကမခန္ဓာကြိုးစားရုံကနှလုံးသားတစ်ခုကိုသိခြေဆုံးကနေကျွန်တော်ရဲ့မိုက်ပြေတွေ့